เรื่องเดียวมีอารมณ์ไม่มีลาวาชินจมรอยชนในลีกานี้เปลี่ยนเลือดจู่ๆไล่ไปเลยกูจมรอยชนในลีกานี้สมัยจ้าจ้าที่เจ้าอยากรู้จมพยาปีตัวบ้าไหมกูไปทำมาส่งนี่เนี่ยสกาวสีปีตัวกูยังยังเสียใจเป็นนี่จ้าฟูเรนฮากับเปียวเรสุเรจ้าอยากรู้จมพยาปีตัวบ้าไหมนัทธานเสด็จอาณาเต็มพิจิงาซาลูสกาวสีฮะจินนาเกมเบบีนายกันตัวเอ็ดดอมต้ายังยังเสียใจเป็นนี่เดี๋ยวอเมริกันปีราซูวาชินตันดิสิจีไซฟูเรนฮาวนายกันกาลูคุยเพื่อกามันนี่กับ
ဒီမိုကရေစီရဲ့အဆိုအဝါဆုံးနောက်ပြန်ဆုတ်ရတဲ့အကြောင်းတွေဟာလုပ်ပိုင်ခွင့်စုကိုင်းထားပေးမယ်။သဘောထားမကြည့်သူတွေကဒီမိုကရေစီနေကြအဖွဲ့အစည်းတွေကိုတိုက်ခိုက်တာတွေစစ်မဲ့ဖြစ်ပါတာတွေအာဏာသိမ်းမှုတွေရဲ့ရလလို့ ဖရီဒမ်ဟော့ကထောက်ပြပါတယ်အာဏာသိမ်းတဲ့အတွက်မြန်မာနိုင်ငံကနေနယ်မြေအေဂျင့်တင်ရင်ခဲ့တဲ့ဒေတာတွေမှာစစ်ကောင်စီကနယ်မြေရှိနေအခါကိုရကိုလောက်ကန်နေတဲ့သူတွေနေရာစွန့်ခွာထွက်ပြေးရတဲ့ဖြစ်ရပ်တွေဟာစာနာသိမ်းမှုရဲ့ရလဒ်တွေဖြစ်ပါတယ်ဒေတာဖွံ့ဖြိုးရေးနှိပ်ကြတဲ့အပြင်မှာလမ်းဘန်းဆက်သွေးရိတ်ခတ်ခဲ့တဲ့ချင်းပြည်နယ်ကိုစစ်ကောင်စီကလေကြောင်းကတို
ပဲနေကြတယ်။မြစ်တပ်ကပြည်သူတွေကအကုန်လုံးကတောင်ရခင်းတွေမှာပဲသွားရှောင်ကြတယ်။ဒေသခံကာကွယ်ရေးတပ်တွေကလည်းကြီးညာထားတာရှိတယ်ပေါ့။ကရုတ်ချင်းတူကြဖို့ပေါ့။သတိထားရမယ့်အရာတွေနဲ့ပတ်သက်ပြီးသတိပေးတာတွေရှိပါတယ်လို့ပြောပါတယ်။ဒါဟာ Freedom House ကထောက်ပြတဲ့အတိုင်းဆရာနာသိမ့်မှုရဲ့အကျိုးဆက်တွေကတခုဖြစ်ပါတယ်။လူမျိုးမှုကြဆင်းရတဲ့အထက်မှာစစ်မဲ့ဖြစ်ပွားတာလည်းပါရှိနေပြီးရုရှားကမနစ်ကစတင်ဆင်နွှဲခဲ့တဲ့ကျူးကျော်စီဟာယူကရိန်းနိုင်ငံကိုရရက်ဆက်ဆက်ချေမှုန်းတဲ့အကြောင်းနဲ့ဘူကီနာဖာဆို၊တူနီးရှား၊ပီယူနဲ့ဘရာဇီးစတဲ့နိုင်ငံတွေမှာအာဏာသိမ်းတာတွေနဲ့ရွေးကောက်ခံအစိုးရကိုဖျက်လို့ဖျက်ဆီးကြိုးပမ်းတာတွေကြောင့်နိုင်ငံရေးတည်ငြိမ်ပြတ်ပြားရတဲ့အကြောင်း Freedom House ကပြောပါရယ်မြန်မာနိုင်ငံမှာ2021ခုနှစ်ကအာဏာသိမ်းထားပြီးအခြေခံလွတ်လပ်ခွင့်ရုတ်ရက်ကျဆင်းစီဖို့စစ်ကောင်စီကဆက်လက်ဖိနှိပ်နေတယ်လို့ဆိုပါရယ်စီကောင်စီကိုအခန့်တွန်းလှန်သူမှန်သမျှနှိမ်နှင်းနိုင်ဖို့ရက်စက်တဲ့နေပြူဟာတွေတွုံးမြင့်လှုပ်ဆောင်နေတယ်လို့လည်းပြောပါရယ်။အာဏာသိမ်းပြီးချိန်ကစလို့2022ခုနှစ်မကုန်ခင်လူ 16,800 နီးပါးဖမ်းဆီးခံခဲ့ရပြီး 2,900 နီးပါးတပ်ဖြတ်ခံရရုံမက 1,900 ကျော်ကိုပြည်ထောင်စုချမှတ်ထားတယ်လို့လည်းအစိုးရခန်းစာမှာဖော်ပြပါရယ်။ဒေါ်လန်ခုခံသူတွေကိုဖိနှိပ်နေတဲ့စီကောင်စီကတည်င်းလွတ်လပ်ခွင့်ကိုလည်းရတဲ့အနေနဲ့ပိတ်ပင်နေတာပါ။ Facebook လူမှုကွန်ရက်မှာစီကောင်စီကိုစန့်ကျင်စာရေးသူပါမချန်အရေးယူနေတဲ့နိုင်ငံမှာတည်င်းသမားတွေအဖို့ဥပဒေအကာအကွယ်မရှိဘူးလို့ရန်ကုန်မြို့ကတရားလွတ်တော်ရှိနေတယောက်ကပြောပါရယ်။အဲ့တော့ကတော့တိတိကျကျဖိရမယ်ဆိုရင်တော့အကာအကွယ်မရှိဘူးလို့ဖိရမှာဖြစ်ပါရယ်။အကာအကွယ်မရဘူးဆိုတဲ့နေရာမှာလည်းနှစ်ပိုင်းတစ်ပိုင်းကတည်င်းမီဒီယာသမားများဟာတည်င်းလုပ်ငန်းကိုလုပ်ရင်တည်င်းမီဒီယာပုံမှန်ခုနှစ်အရာသူ့ကိုဖန်ဆီးခွင့်မရှိဘူး။သူတို့တုံထားတဲ့တည်င်းမီဒီယာနဲ့ပတ်သက်တဲ့ပစ္စည်းတွေသိမ်းဆီးခွင့်မရှိဘူး။သူတို့ရိုက်ကူထားတဲ့အသံဖိုင်တွေဗီဒီယိုဖိုင်တွေဖျက်ဆီးခွင့်မရှိဘူးလို့တိတိကျကျပြဋ္ဌာန်းထားတော့လည်းပဲ။အဲ့ဥပဒေကအကာအကွယ်မပေးနိုင်ဘူးလို့ပြောပါရယ်2020ဒီဇင်ဘာလ14ရက်အထိကမ္ဘာမှာကျုပ်နိုင်ငံပြည်မြန်မာနိုင်ငံကသတင်းသမားတွေအများဆုံးအကျဉ်းကျရတယ်လို့လဲ PSF နယ်စီမကြားသတင်းတောက်များအဖွဲ့ကပြောပါရယ်ကျုပ်နိုင်ငံကသတင်းတောက်99ယောက်အကျဉ်းကျနေပြီးမြန်မာသတင်းသမား62ယောက်အကျဉ်းကျတယ်လို့ဖော်ပြပါရယ်ဘာသာရေးလွတ်လပ်ခွင့်နဲ့ပတ်သက်လို့လဲလူနည်းစုတက်ဝင်ယုံကြည်တဲ့ကူကွယ်ရဘာသာအထူးသဖြင့်အစ္စလမ်ဘာသာကိုခွဲခြားဆက်ဆံတယ်လို့လဲ Freedom House အစီရင်ခံစာမှာဖော်ပြထားပါရယ်ခုတင်ပြသွားမယ့်အကြောင်းအရာကရှီကူမာစစ်ကောင်စီတပ်နဲ့ KPDF တို့တိုက်ပွဲဖြစ်ပွားစစ်ကောင်စီကိုတည်ဆုံနေဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။ကချင်ပြည်နယ်ရှီကူမြို့နယ်တာယာကုန်းကြီးရွာအနီးမှာမလ9ရက်နေ့နဲ့9နာရီခန့်ကစစ်ကောင်စီတပ်နဲ့ဗိုလ်တခုဦးဆောင်တဲ့မြို့လား KPDF တပ်ဖွဲ့တို့ကြားတိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါဗျ။အင်အားတရာဝန်းကျင်ပါလာတဲ့စစ်ကောင်စီခြေလင်တပ်ရင်းခလရ89နဲ့ခလရ30ပူးပေါင်းစစ်ကြောင်းကိုမြို့လား PDF ဖွဲ့ကတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်များတည်ဆုံမှုရှိကြောင်းမြို့လား KPDF တပ်ဖွဲ့ဝင်တူကပြောပါရယ်မနေ့တိုက်ပွဲမှာသူတို့စစ်ကြောင်းမှုထိတယ်ကြားတယ်တော်တော်များများထိတယ်ဘာလို့ဆိုကျွန်တော်တို့ကတောင်ထိပ်ကနေကြည့်ရတာဆိုပြီးတော့ပြောပါရယ်အဆိုပါစစ်ကောင်စီစစ်ကြောင်းမှာရွှေကူမြို့နယ်ကြောက်ကြီးကြီးဝါမှာထွက်ခွာလာခြင်းဖြစ်ပြီးမလရှိရဲ့ညာကလည်းကြောက်ကြီးကြီးဝါတင်မောစိတ်အနီမှာတပ်ဆွဲထားခြင်းမှာ၎င်းတို့အဖွဲ့ကတော်ရောက်ပစ်ခတ်ခဲ့တဲ့ကြောင်းမြို့လား KPDF တပ်ဖွဲ့ရဲ့မြေပြင်ထောက်လှမ်းရေးတာဝန်ခံကပြောပါရယ်သူတို့ကကြောက်တလုံးရွာကိုမီးရှို့ပြီးထွက်လာတဲ့အုပ်စုဟုတ်တယ်သူတို့ကအထက်ကိုတက်ပြီးရှင်းလင်းရေးလုပ်မဲ့ပုံစံမျိုးလုပ်နေရမှု
ကျွန်တော်တို့ဘက်ကညကိုအလင်းငယ်ဝင်ပြီးမှသွားတက်ခိုက်တာလို့ပြောပါရယ်တာယာကိုကြည်ဝအနီမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမှာတော့စစ်ကြောင်းမှုအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်ကအုပ်ထိခိုက်ဒေဆုံးမှုရှိတယ်လို့ထုတ်ပြန်ထားတော့လေဒီစန်ဒီဖို့မီဒီယာကတိကျအတူပြုံနိုင်ခြင်းမရှိသေးပါဘူးအဆိုပါစစ်ကောင်စီစစ်ကြောင်းမှာပြီးခဲ့တဲ့မလ9ရက်နေ့ကလည်းကြာတလုံးကြည်ဝမှာ
အခုတင်ပြသွားမယ့်အကြောင်းအရာကမုံရွာနမခါမှာကျင်းတီများတင်ဆောင်လာတဲ့စီရင်တန်းကိုမိုင်းဆွဲတိုက်ခိုက်တဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။ မော်ရွာနမခါမှာကျင်းတီများတင်လာတဲ့အကျံပဲစီရင်တန်းကိုနှစ်ကြိမ်မိုင်းဆွဲတိုက်ခိုက်ခဲ့ရမှာအကျံပဲစစ်သားများထိခိုက်သေးဆုံးမှုရှိနိုင်ပြီးကားများလည်းပျက်စီးခဲ့ကြောင်းတော်ကီလာဖီဘက်တပန့်ဖို့မင်းမှုမှတာဝန်ရှိသူတူအကရန်ကုန်ခေတ်တည်တင်ဌာနထံသို့ပြောကြားပါတယ်။မလာကူရင်နှင့်နှစ်လက်တနာကြီးမိနစ်40မှာကျင်းတီများတင်ဆောင်ပြီးမော်ရွာမြို့အနောက်မြောက်တန်းစစ်ဌာနချုပ်နမခအတွင်မှာစကိုင်းဘဲသို
Moyama Taman Tokalare, a Jempesigas, Moyama Taman Tokalare, a Jempesiga, a Sito Zegule, Mimumune, a Lagapa Givane, Wempi Giajama, Padida Mangalone, Taman Takajan Tiabari, Kimonigal and Nedjil and Nangarune Picani de Charigani, Maya on Swegera, Quiri, this son to Kamuro, Sonsanide, Quiriga deep Yagaro Mianine, Gabi, Diary to Bio, Quilla Gibe Mantuare Lutiare, Gale, Tika Piesimu Shibarelo, Tokila Piban de Bempo, Mimuma, Dawishi to Duga, Yangon Kiditrin Tana Tandu Biojavari. A good debiadome ejoyaga. Well, Yada Gisem Biama, Tasuetare, Sitago, Drone, Shotadone, Takaimu, Sita Chaudi Sonesure Joyago Timbia Pidobame. Sakaita, well, Lemune, Yada Gisem Biama, Tasuetare, Sitago, Drone, Shotadone, Takayama, Sita Chaudi Sonja, Ige, Quarila Po, Taquetima, Payimu, Guka Yuga, Yangon Kitimidia do Piosuari. Malasiani, Munes and Anai, Nesanga Minima, Wellemune, Yuadaji, Sampia Giama, Tancha, Tasuetare, Sitane, Pisori, in Ashise Kango, Kawai Tapumyaga, Drone, Shotaido, Gusemama, Chosemama Miane, Picateke Kebi, Sita Chau de Sunga, Nu Tika de Ayashigejan Diavari, Takaimuma, Chakam de, Nagam de Ayari, Sikwe, Gimboniva, Drone, Ponjeta Kakere, Droma, Tasimbu Batri, Lu Anire, Delongo, Hading Lausie, Lucinego, Nitaya Kamarelu, Ige, Quarila put the Quertima, Tayimu, Guga Yuga Piovari, Asuba Takaimugo, Shibu Kayai, Masanga Tayin, Takwerti, Ige, Quarila Fo, Takweni, 5-4 Fide, Iari Pianwa, Gangin Tolayi in Azu, Yuadaji Tane, Pakapa, Tita, Pakaparune, Bonglu Sanke John Tishiavari.